မင်္ဂလာပါခင်ဗျာ Revolute Burma News Channel ကနေပြီးတော့အော်တိုဘာလ၈ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စကန်းသိန်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဖားကန်မြို့နယ်စိုင်းတောင် Lucky Man Hotel မှာတပ်ဆွဲထားတဲ့စစ်တပ်စကန်းကို KIA နဲ့ PDF တပ်ဖွဲ့ဝင်များကဝင်ရောက်တိုက်ခိုက်သိမ်းပိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်20ကျော်ကိုအရှင်ဖမ်းဆီးရမိခဲ့ပြီးတော့စစ်သား20ဝန်းကျင်တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အော်တိုဘာလ၈ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်များအခိုင်အမာတပ်ဆွဲထားတဲ့ဖားကန်မြို့နယ်စိုင်းတောင်မှာရှိတဲ့ Lucky Man Hotel တပ်စခန်းကို KIA နဲ့ PDF တပ်များကဝင်ရောက်စီးနှင်တိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်20ကျော်ကိုလက်နက်ခဲယမ်းများနဲ့အတူအရှင်ဖမ်းဆီးရမိခဲ့ခြင်းဖြစ်ပြီးတော့20ကျော်တေဆုံးသွားတယ်လို့သိရပါတယ်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းတော်လိုက်တပ်များကလိုက်လံရှင်းလင်းလျက်ရှိတယ်လို့သိရပါတယ်ဒီမနက် Lucky Man Hotel ကိုအပိသက်ရှင်းလင်းလိုက်ပါပြီစစ်တပ်တွေမရှိတော့ဘူးစစ်သားအရှင်20ကျော်ကိုဖမ်းမိထားတယ်အခုထွက်ပြေးသွားတဲ့စစ်သားတွေကိုလိုက်လံရှင်းလင်းနေတယ်ဖမ်းမိနဲ့တေဆုံးဆိုရင်စစ်သားအလုံးပေါင်း40ကျော်တယ်လို့ KIA ရဲ့သတင်းအရေးမိကပြောဆိုထားပါတယ်ဖားကံမျိုးနဲ့စိုင်းတောင်မှာစက်တမလဇန်ပိုင်းကစတင်ပြီးတော့တိုက်ပွဲများဖြစ်ပွားခဲ့ခြင်းဖြစ်ပြီးစစ်တပ်က Lucky Man Hotel မှာတပ်ဆွဲကဒဇာကပြည်သူများကိုဖမ်းဆီးခြင်းတပ်ဖက်ချင်းများကိုလုံဆောင်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့အဲ့ဒီဟိုတယ်အတွင်းကတလားကြောကြောခုခံတက်ခတ်ချင်းများကိုလုံဆောင်ခဲ့ရမှာဒီကနေ့မနက်ပိုင်းမှာတော်လိုက်တများကအဲ့ဒီဟိုတယ်တက်ဆက်ခန်းကိုသိမ့်ပတ်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီကတိုက်ပွဲများအတွင်းမှာစိုင်းတောင်မှာရှိတဲ့ပြည်သူတွေရဲ့နေအိမ်များကိုလေရင်နဲ့ဘုံကျဲခြင်းလက်နက်ကြီးများနဲ့ပစ်ခတ်ခြင်းများကိုလုံဆောင်ခဲ့တယ်လို့သိရပါတယ်လက်ရှိမှာတိုက်ပွဲများဖြစ်ပွားခဲ့တဲ့ Lucky Man Hotel ဟာလည်းမိလောင်ပြည့်စည်သွားကြောင်းသိရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မွန်ပြည်နယ်ရေးမြို့နယ်မှာရှိတဲ့ကျောင်းရွာရေးလမ်းပိုင်းကိုရေးဘလူးအဖွဲ့ကဆက်ဆဲနေတဲ့အချိန်ရဲမေတအုပ်ကိုဖမ်းဆီးရမိခဲ့ပြီးတဲ့နောက်အကြမ်းဖက်စစ်သားများရဲ့ကင်းမုံဝိရနေရာကိုဝင်ရောက်တိုက်ခတ်ရာရဲမေအပါအဝင်အကြမ်းဖက်စစ်ကောင်စီဘက်က5ဦးတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အော်တိုဘာလ9ရက်နေ့မှာအကြမ်းဖက်စစ်ကောင်စီတပ်များကင်းမုံဝိရနေရာကိုရေးဘလူးတပ်ဖွဲ့ကတွားရောက်ပစ်ခတ်ရာကနေအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ရေးဘလူးအဖွဲ့ကစစ်စေးရဲတွေပြုလုပ်နေတဲ့အချိန်မှာစစ်ကောင်စီရဲ့လက်နက်ကြီးတင်တန်းစင်းရဲမေတအုပ်ကိုအရင်ဖမ်းမိတယ်မင်းမြန်ပြီးတော့သူတို့ဘက်ကကင်းမုံနေရာချထားတဲ့တပ်အပြင်ဘက်နေရာကိုကျွန်တော်တို့ကဝင်ပစ်တယ်အပြန်အလှန်ပစ်ခတ်မှုတွေဖြစ်တယ်ရဲမေကထွက်ပြေးတော့သူ့အပါဝင်စစ်ကောင်စီဘက်က5ဦးတေသွားတယ်လို့ရေးဘလူးအဖွဲ့ခေါင်းဆောင်ကပြောကြားထားပါတယ်အဲ့ဒီတိုက်ခိုက်မှုအတွဲမှာရေးဘလူးအဖွဲ့ကရဲဘော်တအူး6ရောက်ကိုကြည်စံထိမှန်ခဲ့တော့လဲစိုးရိမ်စရာမရှိကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လာပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့နာရေးအပြန်စိုက်ကဲများကိုစစ်ကောင်စီကစောင့်ဆိုင်းပြီးတော့ဖမ်းဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဒီကနေ့အော်တိုဘားလ၈ရက်နေ့မနက်10:00ကမန္တလေးမြို့မှာဒေါက်တာဇော်မြင့်မောင်ရဲ့နာရေးကိုမြို့ကန်ပြည်သူအများပြားကကားများထောင်ထဲချီတဲ့စိုက်ကဲများနဲ့တောင်အင်းမြောင်အင်းတုတ်တန်ကိုလိုက်ပါပို့ဆောင်ခဲ့ကြတယ်လို့သိရပါတယ်အခုလိုမျိုးနာရေးပို့အပြီးမန္တလေးမြို့တွင်းကိုပြန်ဝင်လာတဲ့ဆိုင်ကယ်များကိုစစ်ကောင်စီတပ်သားရဲရင်ထိန်နဲ့ပြူစောတိများကရန်ကုန်မန္တလေးလမ်းဟောင်းစစ်မှုနဲ့ထိတ်ကနေပြီးတော့စောင့်ဆိုင်းဖမ်းဆီးခဲ့ကြအောင်နာရေးလိုက်ပို့သူတွေကပြန်လည်ပြောပြခဲ့ပါတယ်စေရဇော်ရဲ့နာရေးလိုက်ပို့ပြီးအပြန်စစ်ခွေးရဲခွေးတွေကအကုန်စစ်ပြီးတော့ဖမ်းတာရိုင်းရိုင်းဆိုင်ဆိုင်နေလဲပြောပါတယ်လို့မန္တလေးမြို့ကတအုပ်ကပြန်လည်ပြောပြခဲ့ပါတယ်ဒါအပြင်နာရေးလိုက်ပို့တဲ့ဆိုင်ကယ်များကိုလည်းတောင်အင်းမြောင်အင်းတုတ်တန်အထိဝင်ခွင့်မပေးပဲမြင့်ငယ်ထုံးဖို့လမ်းပေါ်ကနေပြီးတော့လှည့်ပြန်ခိုင်းနေတယ်လို့မန္တလေးမြို့ကများကပြောပါတယ်ဖမ်းရင်လည်းထောင်ချီပြီးတော့ဖမ်းရမှာသူတို့ကလူစုလူဝေးခွဲဖို့ရေကားအဖြူတွေတုံးစီကအစအစစ်သက်ထားတာနာရေးလိုက်ပို့ခဲ့တယ်မန္တလေးမြို့ကန်တအုပ်ကပြန်လည်ပြောပြခဲ့ပါတယ်စိုင်းကယ်တွေအကုန်လှည့်ပြန်ခိုင်းနေအထဲမှာမနိုင်မဆိုးလို့လာတော့မသိဘူးလို့မန္တလေးမြို့ကန်အမျိုးသားတအုပ်ကပြောပါတယ်စစ်ကောင်စီဟာဒေါက်တာဇော်မြင့်မောင်ရဲ့နာရေးအိမ်ပတ်လည်မှာလဲအရက်ဝက်လုံးကျုံရေးအများပြားကိုချထားခဲ့တယ်လို့သိရပါတယ်သို့တော့မန္တလေးမြို့ကန်များဟာအကြက်တဲများကြားကနေပြီးတော့နာရေးကိုလူအင်အားအများပြားနဲ့လိုက်ပါပို့ဆောင်ခဲ့ကြတယ်လို့သိရပါတယ်နာရေးရင်များသွားရလမ်းတစ်လျှောက်မှာလဲလူလူကစောင့်ဆိုင်းပြီးတော့နှုတ်ဆက်ကြပြီးပြည်သူတချို့ဟာလမ်းပေါ်ကနေကြောခဲ့ကြတယ်လို့သိရပါတယ်မန္တလေးမြို့ပြည်သူများရဲ့နာရေးလိုက်လံပို့ဆောင်နှုတ်ဆက်နေကြတယ်ရုပ်တံများဟာလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပြီးကြောက်ရွံ့ခြင်းမရှိဘဲအခုလိုလှုပ်ဆောင်နေကြတယ်မန္တလေးမြို့ကများကိုချီးကျူးနေကြတယ်လို့သိရပါတယ်2021ခုနှစ်အာဏာသိမ်းပြီးကတည်းကစစ်ကောင်စီရဲ့မတရားဖမ်းဆီးခြင်းကိုခံထားရတဲ့ဒေါက်တာဇော်မြင့်မောင်ဟာသွေးကင်ဆာရောဂါဖြစ်နေရင်းနဲ့စစ်တပ်ကအမှုပေါင်းများစွာနဲ့မတရားပုံမှန်တက်ပြီးတော့မန္တလေးအိုးဘုံထောင်မှာထောင်ထဲ29နှစ်ချမှတ်ခံရရတယ်လို့သိရပါတယ်။ထောင်တွင်စေဝါဆောင်ရှောက်မှုကောင်းမွန်မရရှိခဲ့တဲ့ဒေါက်တာဇော်မြင့်မောင်ဟာအော်တိုဘာလ9ရက်နေ့မနက်3နာရီခန့်မှာကွယ်လွန်ခဲ့ကြောင်းသတင်းအရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စစ်ကောင်စီနဲ့တိုက်ပွဲပြင်းထန်နေတဲ့ရခိုင်ပြည်နယ်ဘူးတီတောင်ဒေသမှာလက်နက်ကိုင်အဖွဲ့အာစာတပ်စခန်းတစ်ခုကိုအော်တိုဘာလ6ရက်နေ့ညနေ4နာရီခန့်ကအေအေကသိမ်းပိုက်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။
အေးအေးသိမ့်ပိုက်ထားတဲ့အာစာရဲ့တပ်စခန်းဟာဘူးဒီတောင်မြို့နယ်ရွှေထားရွာရဲ့အနောက်ဘက်မှာစခန်းချနေထိုင်နေတဲ့တပ်စခန်းဖြစ်တယ်လို့သိရပါဗျ။အာစာတပ်စခန်းကလက်နက်ခဲယံစစ်သုံးဆောင်ပစ္စည်းတချို့နဲ့၎င်းတို့ထောင်ထားတဲ့စစ်လက်မိုင်းတချို့ကိုတိတ်ကြီးရမိခဲ့ပြီးတော့အဲ့ဒီစခန်းကထွက်ပြေးလွတ်မြောက်နေတဲ့အာစာတပ်ဖွဲ့ဝင်များကိုဆက်လက်ပြီးတော့လိုက်လံရှင်းလင်းတိုက်ခိုက်လျက်ရှိတယ်လို့အေးကပြောဆိုထားပါဗျ။မောင်တော်မြို့နယ်ကန်းကြီးမြို့ရွာကကလေးငယ်များအပါအဝင်အရက်သား၄ဦးကိုအာစာလက်နက်ကိုင်အဖွဲ့တွေကစက်တင်ဘာလ30ရက်နေ့မှာဖမ်းဆီးသွားပြီးအေးကလိုက်လံရှာဖွေနေတယ်လို့သိရပါဗျ။ဖမ်းဆီးခံရတဲ့အရက်သားများဟာဥဆိုင်ဝင်း45နှစ်၎င်းရဲ့သားများဖြစ်ကြတဲ့မောင်လင်ကြီး15နှစ်မောင်အာမော17နှစ်နဲ့၎င်းရဲ့တူဖြစ်တဲ့မောင်ဒီကို14နှစ်တို့ဖြစ်တယ်လို့သိရပါဗျ။၎င်းတို့အားလုံးဟာချောင်းကိုငားရှာရန်တွားရောက်စဉ်အတွဲမှာအာစာကဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါဗျ။မောင်တော်မျိုးနဲ့အတွဲမဲမြေလုံးချုံရဲအတွက်ကင်းလည်နေကြတယ်။အေးတပ်ဖွဲ့ဝင်များနဲ့ RSO တို့အေးသိမ့်ပိုက်ထားတဲ့လိပ်ရစခန်းအနီးမှာအော်တိုဘားလ6ရက်နေ့နေ့လယ်12:55မိနစ်အချိန်မှာမိနစ်အနည်းငယ်ကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါဗျ။မောင်တော်မျိုးခွဲတောင်ပြိုမျိုးကစားတောက်ကုန်ပစ္စည်းများဝယ်ယူပြီးတော့ပြန်လာတဲ့ရင်မောင်းအပါအဝင်အရက်သား6ဦးပါတဲ့တေပါကားတစီးကိုအော်တိုဘားလ6ရက်နေ့ညနေ4:00ကျော်အချိန်မှာအာစာလက်နက်ကိုင်အဖွဲ့ကလမ်းတက်လျှောက်မှာအစစ်အစစ်ချုံခိုပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့ကြတယ်လို့သိရပါဗျ။အာစာတိုက်ခိုက်မှုကြောင့်အသက်38နှစ်အရွယ်ဒေါ်ဆန်းဆန်းဦးသေဆုံးပြီးတော့နောက်ထပ်အရက်သား4ဦးမှာဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့သိရပါဗျ။ဒေါ်ဆန်းဆန်းဦးမှာဝဲဘက်နှထင်းကိုကြီးစံထိမှန်သေဆုံးခဲ့ခြင်းဖြစ်ပြီးတော့ဒဏ်ရာရရှိသူများဟာတနက်ဒဏ်ရာများပြားခဲ့တယ်လို့သိရပါဗျ။လောလောဆယ်မှာဝမ်းပိုက်မှာပြင်းထန်ဒဏ်ရာရရှိသူတအုပ်နဲ့ဦးကောင်းမှာပြင်းထန်ဒဏ်ရာရရှိသူတအုပ်ကိုစေကုတပေးလျက်ရှိတယ်လို့အေအေကပြောဆိုထားပါတယ်။မောင်တော်ဒေသမှာအကြမ်းဖက်အာဆာအဖွဲ့အပါအဝင်အခြားသော RSO AIA စတဲ့လက်နက်ကိုင်အဖွဲ့များဟာဒေသခံပြည်သူများကိုဖမ်းဆီးခြင်းငွေငယ်ချင်းဓမြတိုက်ချင်းနဲ့တပ်ဖြတ်ခြင်းများကိုမကြာခဏပြုလုပ်လေရှိကြောင်းဒေသခံပြည်သူများကပြောဆိုထားပါတယ်။လက်ရှိမှာအာဆာ RSO AIA တို့ဟာမြန်မာစစ်တပ်နဲ့ပူးပေါင်းပြီးတော့အရခတ်တက်တော့ AA ကိုဘူးဒီတော်မောင်တော်ဒေတာများမှာတိုက်ခိုက်နေပြီးတော့ AA နဲ့၎င်းတို့ဟာမကြာခဏတိုက်ပွဲများဖြစ်ပွားလေရှိတယ်လို့သိရပါဗါးအာစာနဲ့ RSO တို့ကိုင်းဆောင်ထားတဲ့လက်နက်ခဲယံအများစုဟာဖက်ဆက်အကြမ်းဖက်စစ်ကောင်စီရဲ့ကပ္ပဆဆက်ယုံထုတ်လက်နက်များဖြစ်ပြီးတော့စစ်ကောင်စီကိုယ်တိုင်တပ်ဆက်ပေးထားတဲ့လက်နက်များနေမိုင်းမြေမြုံမိုင်းများစွန့်လွတ်မိုင်းများဖြစ်တယ်လို့ AA ကထုတ်ပြန်ထားပါဗါးအာစာ RSO မွတ်စလင်အကြမ်းဖက်လက်နက်ကိုင်တပ်ဖွဲ့များဟာအခုရက်များအတွင်းမှာအကြမ်းဖက်လုပ်ရများကိုခတ်ဆိုက်ဆိုက်ပြုလုပ်လာတဲ့အတွက်ကြောင့်ဒေတာကန်ပြည်သူများအနေနဲ့အကြမ်းဖက်လုံခြုံရေးဆိုင်ရာသတိအပြည့်နဲ့နေထိုင်ကြရန်နဲ့မတော်မဖြစ်သွားလာရမယ်ခရီးများမှာလည်းလုံခြုံရေးသတိအပြည့်နဲ့စောင့်ကြည့်ကြရန်အေအေကသတိပေးတိုက်တွန်းထားတယ်လို့သိရပါတယ်။ဒါ့အပြင်အော်တိုဘားလ9ရက်နေ့မနက်7:00ကအချိန်ကအာရခဒေသဘူးတီတောင်မြို့အမှတ်2ရပ်ကွာရွာတက်မှာနေထိုင်ကြတဲ့ဦးဆန်ရွှေမောင်အသက်68နှစ်နဲ့ဦးမောင်မြအောင်အသက်65နှစ်တို့နှစ်ဦးဟာအိမ်ဆောက်ရန်အတွက်ဘူးဒီတော်မျိုးနဲ့ဂုံနာကြည့်ရွာဘက်ကိုဝါခုတ်ရန်ထွက်သွားခဲ့တယ်လို့သိရပါတယ်။၎င်းတို့နှစ်ဦးဟာနေ့လယ်အချိန်ထိကိုအိမ်ပြန်မရောက်တဲ့အတွက်ဘူးဒီတော်မျိုးနဲ့ရွာမှကြည့်ရွာမှရှိတဲ့အရခပြည်သူလုံခြုံရေးအထောက်အကူပြုအဖွဲ့ထံကိုအတိပေးအကြောင်းကြားလာတဲ့အတွက်ကြောင့်အေအေလုံခြုံရေးတပ်ဖွဲ့ဝင်3ဦးတို့ကပျောက်ဆုံးနေတဲ့ဒုနာဦးကိုရှာဖွေရန်မနေ့ကနေ့လယ်တနာရီခွဲအချိန်မှာထွက်ခွာလာခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ပျောက်ဆုံးသူများကိုရှာဖွေရန်ထွက်လာအပြီး9မိနစ်အကြာမွန်လွဲတနာရီ35မိနစ်အချိန်မှာဘူးတီတော်မျိုးနဲ့ဂုံနာမွတ်စလင်ကြီးရွာအဝင်ဝအနီးကိုရောက်တဲ့အချိန်မှာအာစာလက်နက်ကိုင်အဖွဲ့ကချုံခိုပြီးတော့တိုက်ခိုက်ခဲ့ရာအေအေရဲ့လုံခြုံရေးတပ်ဖွဲ့ဝင်တအုပ်ဟာဦးကောင်းနဲ့ဝမ်းပိုင်မှာတနက်ချီစံထိမှန်ပြီးတော့ကြာဆုံးသွားပြီးကျန်တဲ့နှစ်ဦးကတော့ဒဏ်ရာတွေရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်စီးနေလာတဲ့ဆိုင်ကယ်ဟာလည်းအဲ့ဒီချုံခိုတိုက်ခိုက်ခံရတဲ့နေရာမှာပဲမိရှုပ်ဖျက်ဆီးခြင်းခံလိုက်ရတယ်လို့သိရပါတယ်။အာစာအဖွဲ့ရဲ့ခြုံခိုတိုက်ခိုက်ခံရမှုဖြစ်စဉ်အတွင်းမှာကြာဆုံးခဲ့ရတဲ့သူဟာအသက်41နှစ်အရွယ်ဦးစော်မြင့်ဦးခေါ်ချက်ဖားဖြစ်ပြီးတော့အုတ်တောင်ကြီးရွာဇာတိဖြစ်တယ်လို့သိရပါဗျ။ခြုံခိုတိုက်ခိုက်ခဲ့တဲ့အာစာလက်နက်ကိုင်အဖွဲ့ကိုအေအေအရခပြည်သူလုံခြုံရေးတပ်ဖွဲ့များနဲ့အရခတပ်တော်တို့ကလိုက်လံဖမ်းဆီးလျက်ရှိတာနဲ့ဤသူပျောက်ဆုံးနေတဲ့ရွာသား၅ဦးကိုလည်းရှာဖွေလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းမြိုင်မြို့နယ်မြိုင်မြို့မှာရဲစခန်းကရဲတပ်ကြတအုပ်ဟာလက်နက်နှစ်လက်ခဲယမ်းများနဲ့အတူအလင်းဝင်ရောက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကအော်တိုဘားလ9ရက်နေ့မွန်းလွဲ2နာရီအချိန်မှာမြိုင်မြို့မှာရဲစခန်းကအသက်33နှစ်အရွယ်ရဲတပ်ကြကျော်လင်းဟာမြိုင်ပကပထန်းကိုဆက်သွယ်ပြီးတော့ G4 တနက်တလန်ကြီးပေါက်3ခု၎င်းကြီး248တောင်းချလုံးကျူတနက်တလန်၎င်းကြီး15တော့လက်ပြဘုံဒီနှလုံးတို့စတဲ့ပစ္စည်းများကိုယူဆောင်လာပြီးတော့အလင်းဝင်ရောက်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။ပြည်သူ့ကာကွယ်ရေးအဖွဲ့များကမြို့ပေါ်မှာရှိတဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုငှက်ကွက်တော်အပြင်မြိုင်မြို့ကိုတိုက်ခိုက်သိမ်းပိုက်ခြင်းမပြုသေးဘဲရိတ်ခါဖြတ်တောက်ဝိုင်းဝန်းပိတ်ဆို့မှုများသာပြုလုပ်ထားတယ်လို့သိရပါဗျ။မြို့ကိုသိမ်းပိုက်မယ်ဆိုပါကအကြမ်းဖက်စစ်ကောင်စီကလေကြောင်းနဲ့ရန်တမ်းပစ်ခတ်တိုက်ခိုက်ကမြို့ပေါ်နေပြည်သူများရဲ့အသက်အိုးအိမ်စီးစိမ်ကိုဖျက်ဆီးမှစိုးရိမ်တဲ့အတွက်ပိတ်ဆို့ထားခြင်းဖြစ်တယ်လို့သိရပါဗျ။ဒါကြောင့်မြိုင်မြို့ပေါ်မှာရှိတဲ့စခန်းအသီးသီးကစစ်ကောင်စီဘက်တော်သားများအနေနဲ့
ပြည်သူလူထုအပေါ်လူမဆန်ပဲရက်ဆက်စွာလေကြောင်းကနေတိုက်ခိုက်မှုများပြုလုပ်လျက်ရှိတဲ့အကြမ်းဖက်စစ်တပ်ကိုအမြန်ဆုံးဆုတ်ခွာပြီးအသက်အသေးမခံပဲပြည်သူရင်ဝင်ကိုပူးပေါင်းကြရန်မြိုင်ပကဖကထုတ်ပြန်ထားပါတယ်။ပြည်သူရင်ဝင်ကိုလက်နက်ခဲယမ်းများနဲ့အလင်းဝင်ရောက်လာသူများကိုစုချင်းဝင်များချိမြင့်သွားမှဖြစ်ပြီးတော့၎င်းတို့အလို့ဆန္ဒရှိတဲ့အတိုင်းမိသားစုများရှိရာကိုပို့ဆောင်ပေးမှဖြစ်တယ်လို့မြိုင်ပကဖကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။